그랬거든. 다음에 니가 앞장을 해보고 왔으니까 색차 앞장을 해도 아니야, 야구장을 해도 아니야. 그럼 니 제네 니 야구조에 대안이 라면 아니 그 저러가 퓨즈 교탄 아니 퓨즈 교탄 아디야 저러가네 초에 저러 지네 디야 지나 손 저러 지네 리사트 그거 서로 다소이 저러 아니 디바에서 대간소이 누리 경험에서 누리 띵띵 또 이래 비인 바로래 필링 막 한다우다 상자에 비 아시므로우라 비인 바로래 리사트 레이아웃 그거야 알어 저러 띵띵이 마음에서 이 필링 마음에 아시 마음에 비 위상 말이야. 아니 이거 저 뭐야? 저는 내가 저는 내가 그래서 저 팀 플러스 그 저는 내가 저러 딜러 남아 있다. 팀 플러스 저는 저는 내가 이마 프로그래밍. 저 팀이 역시 뭐 프로그래밍 사실. 프로그래밍 사도 뭐가 그래서 누구 마 들어. 컨셔스 마인드 섭 컨셔스 마인드 그렇지. 컨셔스 마인드 저 저는 띠야 뭐. 얘는 별로 할때띠 좋아. 나비 메 서브컨셔스 마인드 같은 거 같아. 맞아. 그거 서브컨셔스 마인드 자 있지 내가. 그 진행에 방어진이야. 이 방어진이. 에스 방어진 맞지 내가. 그러나? 저 방어진 맞지 내가 좀 미안 미안해. 이게 에스카냐 원한 바운지에 찍진 않아요 그 위반이 찍는 거 원하면 저런 비밀이 찍어있네 저런 비밀이 온다 저런 비밀이 에스 구간으로 서로 이게 에스베시래 미미시 고발을 찍어야 돼 여러분 바운지만 찍어야 돼 여러분 서로 아니 바운지만 왜 찍진 않아요 서로 그거 알아 프로그램이 다 짜네 다음 짜봐 다 짜네 서로 다 짜네 이 Subconscious Mind 저런 Conscious Mind 하는 그런 거 저체 챙기러 하면 다비메 저러와 에마 바베 subconscious mind 마 정말 보세요 디 conscious mind 진판 명서 진판 명서 별을 나타내 높게 별을 나타내 높게 experience 시대 자 알아봐 제도 안에 더 비비네 subconscious mind로 프로그램이 약간 이 프로그램이 정말 보세요 저러와 순위 보일 미안 되잖아 아 순위 보일 미안 돼요 고외 노가 순위 보일 때 고외 노데 나좀 병원에 진만 못 이겨 나도 안해 저러는 애들도 병원에 도와 PCR이냐 띠네 띠네 바벨 럭게 동네 띠네 띠네 럭게 그동네 베디 파운치네 마차라 차서 바네 더 피비네 Subconscious Mind에 마바네 병원에 나래 더 피비네 저로의 디버나 트위터를 공로 이쪽에 디바네 병원에 도와라 no? 알아봐 그래서 프로그램이 있는 거 알아 전부 아미네 파운치마 미안해 비인 저로의 색깔이 병원에 불러올라 병원에 불러올라 허비 알아 아미 다 소위 저로가 Subconscious Mind에 아무래도 저러면 니가 리더 명가 아 어디 사라졌어? 그 리더십이 사라, 우상국 어디 사라? 리더십 나 매니저가 리더십 리더십 나 앞에 뭐 어디 맞은 매니저고, 어 리더 명마서 이 말에 리더십, 어? 그럼 리더십에서 우상인가 이 진심으로 하든, 대강세 동안시 리더로 명도 리더십 되는 거, 다음에 저러 말에 앞에 뭐 어디 맞은 이 매니저에게 명에, 어? 아 허비 알아 저러와 ENS 맞지는 라도에 B를 빠운지는 저러와 바네 세미네 알아 저러 후형이다 B 빠운지 알아 저러의 색깔이 바네 저러의 perception이 뭐노 유사제띠 attitude이고 저러와 바네 정내 부표도 바네 perception 소리 뭐가 바네 저 조딩 비료 바네 색깔 마도 쇠미에 하나 뭐노 조딩 비료 뒤미에 하나 바네 저 perception 로에 대해서 되게 reality 되게 최대 진짜에 대해서 로에서 되게 아주 뭐가 조딩 비료 색깔을 조딩 비슷한 퍼셉션 거나 알아 이소라 봐래 그래서 알아 알아서 일단 체험을 가야나 디디디니 디럭이 비야메 뭐라 디디라로 배 비야메 디 디저이네 블루 비양 소야메 다리라 블루 비양 로아 사비 콜롬을 두어 봐래 딱 라인이 비타 비비라 너 알아 뭐 혹시 좋아 싸우지 이야네 되게로 뭐너 두루 뭐너 고와 타오라 라자 동남 비래 다음에 고디 달라사 공리 우무야 어때 블록 로 비야메 채네 내눈 센터 소인 동당 위에 양으로 비마 고 동당 비. 나다 통장배. 나 아론 통장배. 어때? 나? 너다 코퍼레이트 통장. 코퍼레이트 레버리지 배. 나? 알어? 바네 다 이거 나. 다음에 고와 비 찍어 봐. 비 찍어 봐라 소인. 고와 고의 타고 디아리 고라인 바네 대차 찍어 본 거야. 고랜 우선 보러 왔대. 고랜 디자리 무초 와. 어때? 나? 알아 말아라 이 바네 다 고관 용난 소라 감사로 양. 어? 알어? Right position determine the right attitude. 알어? 저러의 꼬의 right position 뭐 팀이 인사하라는 만만하다 얘 말해 저러의 attitude 원래 만만한 채대 So 이 저러가 원하는 걸 못 봐고 아 저거 right attitude 바로 말해 서로 저너 receive와 용안신 듣고 싶 바래 뭐 애기 또 짱 바래 서로 저너의 어미무 또 때문에 아름디 바래 저너의 왜 사인 바래
对吧？喏，啊罗，是西瓜迄种眼线嘞，滴入袂倒霉。西瓜迄种眼线正收伊不如假嘞，不如蛮假。喏，啊罗就无办嘞，过办得只，啊罗就不如咱西瓜迄种眼线问题大。喏，搿话我嘛西瓜迄种眼线嘞，湖南乌鱼嘞，闽南属于，出产的属于比较不一样嘞。湖南乌鱼呀，西瓜迄种眼线不是湖南里来交不来钱，晓得不啦？交不来钱都要罢休嘞。啊罗西瓜迄种眼线嘞，没西路呀啦。야우거나다음에잡아그냥뜨게거다음에그냥뜨게나다시발롱한시도라그거시발롱한시도와이니버튼너아라다그냥잡아그거뭐시발롱한시도봐라다마다운한이접이네마다르고만아피거나아라저러와베냐만님래버그거비팅냐만님따가냐만님마목소냐만님마아라목소냐만님마따가냐만님따가만치마너아라허비그거시발롱한시피치네소이야빈바마로라我们西瓜农民说的，都老多么来的，夸张没？上学没看呢？西瓜农民嘛，问问地价是啦，西湖，问那问那呢？上了上了，哎，叫我顶个价，顶个价，说好西路嘛，地价是啥嘞？他说湖南没得开，喏，湖南说涨没啦？涨没啦？怎么涨没？喏，他说好比，哎，个涨叫了个西瓜一农民现在要也，生意是干什么嘛？西湖了的，啊，刚吃不饱，因为个个大屋医院没得吃，懂吗？大屋地也没，大屋鱼也没，古巴也阿米莫对，古内塞呢，喏，阿罗不如哩拉拉嘛拉拉，古嘛差不多，地叫做米丁拉拉啵，喏，但是阿查兰拉嘛米丁拉嘛拉，达兰拉嘛米丁拉嘛拉，我古好得嘛，阿查兰拉嘛拉的是咩？阿查兰米丁带阿查兰阿米咩？好得嘛，达兰拉嘛拉的是达兰米丁带伊，达兰阿米咩？好得嘛，古兰都得做，古兰阿米咩不啦？古兰阿米咩？阿罗地卡罗嘛乌都南巴地啵喏。ဘလူလာလာမလာကိုရင်လာလို့တယ်လေးလာလို့တယ်။ဘာပိုင်းဆိုရင်ကိုရင်ကြောင်းလေးတွားရင်တောင်းလိုက်ဆိုပူစရာလို့ဒီလား။မလို့ဘူးကိုကတိလာစေစပြီးဘလူလုံးအောင်ဆိုတိလာမှာ။ဟောနော်အချိန်မီကြီးပါလိုက်ဖြစ်လာမယ်နော်။ဟုတ်ပြီ။အထလိုင်းဆိုတော့ထလိုင်းဆိုတော့ဒီစနစ်ဖြတ်နေမပြောင်းနိုင်ဘူးလား။ပြောင်းနိုင်တာပဲဒါလည်းသူလည်းသူ့ business လည်းရှိတာဟုတ်တယ်မလား။ဆိုတော့ကိုရဲ့ဒီဟိုပါဘောအောင်မြင်မှုရဲ့ business ဆိုင်နေ။ကိုနေပဲဆိုင်နေဟုတ်တယ်မလားနော်။အဲ့ဒါမျိုးပါ။အဲ့တော့ကိုနေပဲဆိုင်နေနော်။အဲ့ကြောင့်ကိုကမှတာဝန်ရှိဟုတ်ပြီနောက်တစ်ခုကကျတော့ကျတော့ဒီလုပ်ငန်းမှာအဓိကပါလဲဆို exponential passive income เนาะ sign freedom နေပေးတာမပေးဘူးလားပေးတယ်เนาะ exponential ခုနကကျွန်တော်ပြောသွားပြီ passive income เนาะမပေးလားပေးတယ် passive income နေပေးတယ်เนาะ sign freedom နေပေးတယ် sign freedom ပေးရလာတယ် passive income လာတယ်ကျွန်တော်ဘာကြောင့်အချိန်မရှိတာလဲအဓိကငွေမရှိလို့ငွေမရှိလို့ဆိုတာမဟုတ်ဘူးဒီကျတော့ငွေမရှိလို့ဟုတ်တော့မလားအငွေတော့လုံးနေရတယ်ပြောလို့ဆိုတာကျွန်တော်ငွေရေးကြီးကြုံဖြစ်နေပါတော့နော်အဲ့တော့ကိုယ်ကတိုင်းဖီးရန်ရနေတယ်ပစိန်ကန်ရနေဆိုရင်ငွေရေးရှင်းတဲ့ကံဖြစ်ဘူးလားဖြစ်တယ်နော်အဲ့တော့ဗာလဲဆိုတော့ကျွန်တော်ကတိုင်းဖီးရန်နော်ဟုတ်ပြီအဲ့တော့ spiritual rewarding ပေါ့နော်ငွေကြီးမကောက်ပါဘူးကျွန်တော်ကလည်းစိတ်ပိုင်းဆိုင်ရပါပေးပါလို့တယ်ခုနကပေါ့နော်ဒီကျွန်တော်ဒီလုပ်ငန်းထဲမှာဆိုရင်ဒီကထုတ်ကုန်ပစ္စည်းကြောင့်စက်မရေးတွေပေါ့နော်ကိုယ့်ရဲ့မိသားစုစက်မရေးတွေအပင်မေးဖြစ်စက်မရေးအများကြီးတက်ကြတော့အကျွန်တော်ကနိုင်ကစားကျွန်တော်ရေးမိရဲ့ဇမားရေပေါ့နော်တကယ်လို့နိုင်တယ်မစ္စဆင်းဆိုရင်လည်းဒါသူ့ရဲ့မိသားစုပေါ့နော်သူ့ရဲ့အမေသူ့ကိုနိုင်မစ္စဆင်းကိုနိုင်ကအစမာနော်ပြီးသူ့သမီးရဲ့အစလီဖြစ်တယ်သူ့မိရလီဖြတ်အများကြီးပဲလေဟုတ်တော့တကယ်လို့ဒါဘယ်ဖိနေမသိရဆိုရင်သူတို့ဒီလိုမျိုးနေနိုင်မလားနေနိုင်ဘူးခုစကုံမရမလားရရှိတယ်နော်အဲ့တော့ spiritually view ကရရှိတယ်အဲ့တော့ desire ပါဆိုအတူတူပါဆို desire ပါ desire ဒီ success must be big and not အဲ့ဒါ big ဆိုအကြီးကြီးထားတယ် must be ဒါလေ big and not ပေါ့နော်ကြီးမားဖို့လို့ဆိုတာလေအဲ့တော့ဒီလိုများလေ desire ရှိလို့ရှိတယ်ဒါပေမဲ့တော့ပြတ်ပြတ်တော့ကြီးမားမှသိမရှိတာနော်အဲ့တော့ပါလေ desire ကလေကြီးမားဖို့ပြန်ကြတော့ desire ကြီးမားကဘာပေါ်မှာတကယ်အောင်မြင်သွားတဲ့အောင်မြင်တဲ့လူပြန်လို့ကြည့်လိုက်သူတို့ဒီ desire ရန်ကြီးမားတယ်ဘယ်လို area ကိုဖြစ်ဖြစ်ပေါ်တော့စီးပွားရေးအေရီးယားပဲဖြစ်ဖြစ်လူမှုအေရီးယားမဆိုပါနဲ့ဒီဇိုင်းရတွေမကြီးမြတ်ကြောက်လားကြီးမြတ်တယ်ဟုတ်တယ်တချို့ငွေတဲ့ဒီဇိုင်းနဲ့လာတယ်အမှုပညာရှင်ကိုထိဆုံးမရောက်ချင်တယ်နောက်ဆုံးမထိဆုံးမရောက်ချင်ကြတယ်နော်ဟိုတချို့စင်ချောင်းနေတကယ်ပေါ်တော့ process ချောင်းကြီးဖြစ်ချင်တယ်နောက်ဆုံးမှာဒီဇိုင်းပြင်ကြတော့ဖြစ်သွားကြပါလားဖြစ်တော့ကြအဲ့လိုပဲဟို double cream မှာလည်းအမြင့်ဆုံးကဘိုဒန်းမုန်းနေဖြစ်ချင်တယ်ဒိုင်းမုန်းနေဖြစ်ချင်တယ်ဟိုစီးပွားလုပ်ငန်းရှင်ကြီးစားဖြစ်ချင်တယ် process အကန့်ရချင်တယ်ဒါဆိုရင်ပါလေဒီဇိုင်းရတွေပါလေ big အနာဖြစ်ပေါ်လာတယ်နော်အဲ့တော့ဖိတ်နာပြရမယ်ပြီးတော့မှကျွန်တော် comfort zone ကနေပြီးတော့မှပါလေရုံးထွက်နိုင်ရမယ်เนาะအဲ့တော့ DM ဆိုရယ်ဆိုရင်ဒီနေ့ mode track မှာရောင်းနေတယ်ဒါပေမဲ့ပါလေလက်ရှိအလုပ်မှာလည်းကိုပြင်မှန်းဒါပေမဲ့ပါလေလာပြီးတော့လေ့လာတယ်ဒါဆို design မကြည့်ဘူးလား
几点？哎，就咪咪口工具人，那口就咪咪咪。好比，啊咯，那所以 confidence 不到了，是多嘞，喏 ，confidence 是多嘞，咪咪口嘛嘞 ，confidence 是多嘞，那 self esteem 不咯，咪咪嘛嘞 self esteem 是啊，喏，好比，啊咯，你咯 ，effort must be sustainable desire， 啊咯，阿里嘛所以那说个 sustainable 所以意思，那除了变那几点？基本嘛，就不光就会砰过来，砰就爆过来，那边就没事了。就你那机器啊，好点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 ，我机器，那边就没事了，那就听到人了。没有，喏，第三下里嘛来说，别的嘛也不懂，不如装装嘛也不懂。这个第三下需要的资金，别的嘛也不懂。而哎，第三呢，把它做为叫做 think and grow rich， 喏，哎，一部分人理解它 ，think and grow rich， 我怕不给日本人学，怕不给啊，人家搞那个。Think and grow rich. 我们巴拉边是咪是两个字，就那听咪是一个乌拉字，是啦，是啦，哦，是咪所以发展嘞，喏 ，OK。所以 think and grow rich 那不利安去他了，喏。所以，哎，那不利安去也把我这个名他来在交流的，哎，你那个把叫我当就是解决的 ，Andrew Carnegie。第二个 Andrew Carnegie 我们要记嘞，所以我们要记呢 ，Steve， 把嘞，所以 Duke 嘛 ，China 做这个的 Andrew Carnegie。比如，如果那个那个嘛，当就是提拔我喏，哪样重要才够 interview 他嘞？ပေါ့နော် interview ထားပြီးတော့မှအဲ့ဒီအားလုံးရဲ့တူညီတဲ့အချက်ကိုရေးထားတယ်ပေါ့နော်အဲ့တော့နပိုလီယံဟေးရဲ့အိတ်စာကိုဖတ်ပြီးတော့မှနောက်ထပ်မီလီယံနာပေါင်းများစွာများစွာများစွာပေါ်ထွက်လာတယ်နော်အဲ့တော့ဒီဇိုင်းနဲ့ပတ်သက်လို့ကိုတကယ်သိချင်တယ်ဆိုတော့အဲ့လိုစာအမျိုးပတ်ချက်အရင်ကောင်းနော် Think and Grow အမစစင်းဝက်ဆိုက်ထဲမှာရှိတယ်ဒေါင်းလုဒ်ဆက်ချပေးရတယ်နော် e-book ထဲမှာနေအဲ့တော့ဒီ site ထဲမှာနေ Google ရဲ့ site ထဲမှာပြီးတော့ကျွန်တော် password ကဘာလဲဆိုတော့ byte.kin နော် byte.kin ဆိုအဓိကပါလဲဆို desire ပေါ့နော်ကျွန်တော်ကတော့ပြောပြောနေ desire ဆိုအဲ့ဒါအဲ့ရနေပါနော် desire ပြင်ပြလို့ရတယ် desire တွေဘယ်တော့မှရက်မတော်ဘလို့အကြောင်းအကြောင်းမရက်မတော်ပေါ့နော်အဲ့ဒီဟာကတော့ desire တွေပါလေ sustainable ဖြစ်ဖို့လိုတယ်အဲ့တော့ကျွန်တော်ဒီလုပ်ငန်းကဆိုရင် network disorder ဒီမိကြီးမဟုတ်နော်အဲ့တော့အိမ်ရောင်းဝယ်လုပ်နေတာဟိုတခြားတော့ရောင်းဝယ်လုပ်နေမှာမဟုတ်နော်ဘာလို့ဆိုတော့ network ကို disorder network တွေ disorder ဆိုတော့ဘာနဲ့တူလဲဆိုတော့ကျွန်တော်ပင်ဆိုင်တယ်တူတယ် robot ပင်ဆိုင်တယ်အပင်ဆက်ရမယ်ဆိုတော့ကျွန်တော်ကပြည့်စုံကြတာလေပေါ့နော်ကိုယ်ရည်ထွက်လာလို့ရတယ်အဲ့ဒီမှာဥဆောင်တဲ့သူတွေပေါ်လာတော့ဥဆောင်တဲ့သူဆိုဝါးနဲ့ပေါ်လာတာပေါ်လာဘူး ready made ဆိုတာရှားတယ်ဟုတ်တယ်နော်ဘယ်လိုပဲတခြားပတ်ဝန်းကျင်မှာတော့သူတို့ပေါ့နော် vice president အချင်းချင်းပဲဒါမို့လဲ manager ချင်းချင်းချင်းပဲဒါပေမဲ့ဒီလုပ်ငန်းလေးမှာဘာဥဆောင်တဲ့ leader leader နဲ့ manager တူလားမတူဘူး manager ကပြောလဲ you do you go manager ကပြော you do you go ဟုတ်တယ်ပါ youအဲ့ဒါလည်းဒါမှမဟုတ် leader ကပြောတယ် let's go ဟုတ်တယ် let's go အဲ့လိုပြောပါလားဆိုတော့ leader နဲ့ leader ဆိုတာဒီကိုယ်တိုင်အရှိမဖြတ်တန်းပူရမယ်အရာအလုံးကိုဖြတ်တန်းပြီးမှ leader ဖြစ်တာယနေ့ပေါ့နော် DMS တွေဖြတ်တန်းနေတဲ့အတွေ့အကြုံတွေဖြစ်ခဲတယ်အရာအလုံးကကျွန်တော်အရှိအဖြတ်တန်းပြီးသွားတယ်အဲ့လိုပဲကျွန်တော်ဖြတ်တန်းတဲ့အတွေ့အကြုံအားလုံးကကိုယ်ထည့်အောင်ဖြတ်တန်းပြီးသွားတယ်ဆရာလေးဆရာလေးဟုတ်ပြီဒါဆိုရင်မစ္စဆင်းတို့တွေဒိုင်မွန်ပထုတ်တွေဖြတ်တန်းထားတဲ့အတွေ့အကြုံအခက်ခဲတဲ့အားလုံးကဗါလေအရင်ဖြတ်တန်းပြီးသွားရင်ကိုယ်ပြန်နိုင်ရှင်ပါအားလုံးကဖြတ်တန်းပြီးကြပြီဘယ်ရန်ကတော့လိုလည်နေလို့မရဘူးဒါပေမဲ့ဗါလေအဲ့ဒါအရာလုံးကဗါလေဖြတ်တန်းနိုင်တယ်ဒါပေမဲ့အတွေ့အကြုံမရှိဘူးဖြစ်ပဲရှိတယ်မိမိဘူးဖြစ်တယ်နော် subset is measure not ဗါလေ measure what you attain it's just that measure by ဗါလေ what you can get hit ပေါ့နော်ကိုဘယ်လောက်ထိကိုဘယ်လောက်ထိပြောင်းလဲခဲ့တယ်ကိုဘလောက်ကနေပြောမှာဘလောက်ခက်ခဲနေဘလောက်ကြော်လာခဲ့တယ်အဲ့ဒါအတိတ်ပဲရှိတယ်ကြောင်းနိုင်မှုအတိတ်ပဲရှိတယ်ဟုတ်တယ်နော်အဲ့ဒီကကြောင်းကြော်လာအရေးကြီးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ network ကိုဒီဆောက်တဲ့အတွက်ပေါ့နော်ကိုယ်တိုင်ရှိမှဖြတ်တန်းမယ်ကိုယ်တိုင်တွေ့ကြုံရင်များရှိမယ်ဖြစ်ပြီးသားလို့ဆိုတော့အဲ့ဒီတွေ့ကြုံလေးကိုကိုယ့်ရဲ့မိတ်ဆွေတို့ပြန်ပြီးတော့ညွှန်ပေးမယ်နော်အဲ့တော့ရှုမိတ်ဆွေတွေပြောကြတယ်ကိုယ့်ရဲ့ရှိမှအာဘလောက်ခက်ခဲလိုက်ကြဘလောက်ကြော်လာတာ MRT ဘလောက်ဆိုစီးရတာအဲ့ဒါနဲ့သူကမလေးရှားမှတွေ့ကြုံပြောတယ်ကျန်တဲ့ဝင်းရှိသွားဖို့ဘယ်လိုလုပ်ရလဲဆိုရင်ယထာကိုစီးပြီးရင်ဗါလဲယထာဆုံးရမယ်တက်စီစီးမယ်ဆိုရင်ဆိုတော့တန်ရိတ်ကိပေးရတယ်အဲ့တော့လည်းသူ့မှာပေးမှုတွေဝင်ငွေအင်အားသိမ့်မရှိဘူးအဲ့ခါကျတော့ဗါလို့လေဟောခွေးတို့ပေါက်ခဲနေဖြတ်ပြီးတော့ဗါလဲသူဘတ်စကန်နဲ့စီ run ရိတ်ကိပေးပေးရတယ်ပြီးရင်ဒီကျော်တော့အကျူနီမှာဗါကြာစံကျော်လေကြာစံကျော်တစ်ချက်နဲ့စာဖို့တော့မရရှိဘူးတချို့စာဖို့ကနော်အဲ့ဒါသူ့ကိုယ်တိုင်ကကိုရရှိဆိုတော့ကြာတန်းကြော်ကိုတချို့ကပါလေကြက်သားလေးနဲ့တတော်ပြီးရင်ပါလေဘေးဘူးလေးနဲ့ဆိုရင်အဲနှစ်ချက်သုံးချက်ပေါ့ဟုတ်တယ်မလားဒါပေမဲ့သူမှဝင်ဝင်အားနည်းတဲ့အတွက်တစ်ချက်နဲ့စားရတာရှိတယ်
ဒါလေအမှန်ဒီမမီလို့ပေါ့နော်နီးစရာတငယ်ချင်းအိမ်မှာဝင်အေးရတဲ့ညနေလေးရှိအဲ့လောက်ထိအခက်အခဲတွေအများကြီးပဲခါကျရင်သူစဉ်းစားရပေါ့လေခေအထုတ်လေးပတ်ပြီးဆော့ဟုတ်ပြီးပတ်ပြီးမိလေးကြာပြောင်းတိုင်းလာပညာလုံးတကောင်းအိုးတော့အိမ်ကြာတမန်နာထုံးနေကြတယ်ဒါမဲ့သူသွားနေတယ်တနေကုန်တနေကုန်ပြောပြတယ်ပြောင်းမလို့မထားဘူးဇတိရအမျိုးထက်တော့အဲ့လိုလေးတွေမရှိခဲ့ဘူးလားရှိခဲ့တာပဲဟုတ်တယ်မလားတကယ်တော့သူကလက်လျှော့ခဲ့မယ်ဆိုရင်ကျွန်တော်တို့တွေဒီလိုခွင့်ပြုရမယ်လားရမယ်ကျွန်တော် friendly ပြောတာသူကမအောင်မြင်ဘူးဆိုရင်ကျွန်တော်လည်းအောင်မြင်မှာအောင်မြင်မယ်ဒီအုပ်ချိန်မှာဘာကြောင့်လဲဆိုတော့သူကိုယ်တိုင်အရှိမှာ diamond ဖြစ်ခဲ့တယ်သူကိုယ်တိုင်လုပ်ပြတယ်သူကိုယ်တိုင်ဥဆောင်ပြခဲ့တဲ့အတွက်ကျွန်တော်အဲ့ဒီတိုင်း value တဲ့သူ inspiration ဖြစ်ခဲ့တယ်ယနေ့ချိန်မှာဖြစ်လာတယ်ဘောနော်အဲ့ဒီ diamond ဆိုလည်းဖြစ်နိုင်တယ်နော်အဲ့တော့အရေးကြီးတယ်အတိအကျနော်နောက်ပါကိုဒီစောင့်ရတယ်အဲ့တော့ကျွန်တော်ကနောက်တစ်ခုကကျွန်တော် make ပွားခြင်းကိုကျွန်တော်တို့ကပါတယ်လီစားဖို့ပြောတော့တယ်ဆိုတော့ make ပွားခြင်းဆိုတာကစိတ်နဲ့စိတ်သားစမိတူပွားတယ်နော်ကိုယ်ကမစ္စတာပြောတော့ကျွန်တော်အခန်းထဲဝင်လာတယ်ဝင်လာတယ်မြောက်ခါတယ်တက်ပိုင်ပြီးတော့မှခါတယ်ဘာကောင်လဲပေါ့ငါဝင်ဘလို့ရမင်းရဲ့ဘလို့လဲပေါ့အဲ့လိုလိုဖြစ်နေမယ်ဆိုတော့ကျန်တဲ့လူကလုပ်ပဲလုပ်ပါဘူးမန်နေဂျာကဖြစ်ကြအားလုံးကြည့်ပါဟုတ်တယ်ဒါပဲလို့ရှိလားမရှိဘူးအားလုံးလည်းစွန်းစွန်းအားလုံးမျိုးမျိုးပြောပဲဟုတ်တယ်ဟိုဝင်ဝင်ကွာလာတယ်မကွာလာတယ်ဘာလဲညာလဲဘိုင်းပစီရနေဒီကမဟုတ်ဘူးဟုတ်တယ်နော်အတိကမဟုတ်ဘူးလေဒီလုံကလူတွေကူညီတာဟုတ်တယ်ကိုယ့်ရဲ့တာရီကဖြစ်ဖြစ်ကိုယ့်ရဲ့နေကြီးကဖြစ်ကိုယ့်ရဲ့ level ဖြစ်ဘလို့လူမျိုးမဆိုအခွင့်အာဏာပေါ်ပြီးလို့ရတယ်ဒီလိုကခွင့်လန်းတာတကယ်ကြီးမားတာခွင့်လန်းတယ်။သူတို့ကွက်လက်တွေကိုဖြစ်လို့ရတယ်ဟုတ်တယ်မလား။ဆိုတော့ကိုကနေစပြီးတော့မိသူဘွားကမှန်မှားတာတကယ်ပါလေ။ကိုရဲ့မိသူရတယ်မိသူဘွားကမှန်တယ်။နော်။နှုတ်စဉ်လူတွေကပါလေအစွန်းရောက်တယ်ဟုတ်တယ်မလား။ဝင်ဝင်များတော့ကြားလို့ခါတယ်။သင်ကောင်းကျယ်ပြီးတော့ကုန်းမဆုံးလည်းရတယ်။ဝင်ဝင်တွေတော့လည်းဟာကေဘာကေဘာကေဘာနဲ့စီမကြည့်တော့လည်းအော်နေကြတယ်။အာလုကမစီမကြည့်ပြန်ဘူး။ဟုတ်နော်။အဲ့တော့ဒီမှာဆိုရင်အလုပ်စဉ်ပြင်ရင်ပါလေ။အဲဘွားပေါ့နော်။အလုပ်စဉ်မပြင်ကြောက်ကြောက်လည်းမရှိဘူးဆိုရင်ဆွတ်ဖြစ်တယ်။အစားပြေပေါ့နော်။အများကြီးပဲပေါ့။ဆိုတော့ဒါတွေကပါလဲဆိုတော့အတ္တိကျူပဲเนาะအတ္တိကျူဆိုချင်းလို့ရပါဘာချင်းလို့ရတယ်လည်းလည်းချင်းကိုချင်းကြီးပါစေချင်းလို့ရတယ်เนาะအဲ့တော့ကိုကအရင်ဥဆောင်ပြလို့ပြောတော့တယ်เนาะ duplication တွေအရင်ကြီးကြည့်ပါတယ်เนาะအဲ့ဒီတွေ duplication ကိုကြော်တော့ကလေစားဖို့ပြောတယ်ပြတ်တယ်เนาะကျွန်တော် OBB သွားပြောတယ်ပေါ့เนาะဟိုတော့ computer ကြီးမှဟိုကြီးမှလုပ်ရတာပေါ့လားမလုပ်ဘူး OBB ချက်ဒီဒီချက်လေးတစ်ချက်ဟုတ်တယ်မလားရှိတယ်ပစ္စည်းလေးတွေကိုမှ regular ရှိစေရတယ်ဟုတ်တယ်မလားအမကစားမှရှိဘူးကစင်ပေါ်မှာတော့လည်း iPad တွေပါတော့တော့ခါကြရင်ကိုကမိလာတဲ့ထုတ်ပြတယ်လည်းမရှိဘူး။ဒါပေမဲ့ necessary ရှိလား။ဘယ်လိုကဘူးအဓိကရင်းရပါမယ်။စာရွက်ကလေးပဲတော့ဟုတ်တယ်မလား။စာရွက်ကဈေးများလား။အများကြီးလေ UB ချက်ဘယ်လောက်ရှိလဲ။၃ချက်ပဲရှိတယ်နော်။၃ချက်ပဲ။ဆိုတော့၃ချက်ပဲရှိတယ်နဲ့စပြီးတော့စနီကိုဘယ်ကောင်လဲ။စီဝိုင်းလုပ်ငန်းစလုပ်လို့မရဘူးလား။စလုပ်လို့ရပြီလေ။နော်စလုပ်လို့ရပြီ။အဲ့ဒီအတွက်ကြောင့်ပါလေ duplication ရအရေးကြီးတယ်။ဘာလို့ကိုကနေစပြီး duplicate ပြီးလုပ်ပြီးဆိုကြရပေါ့ဗျ။အားလုံးကပါလေ။အော်လူငန်းလုပ်နိုင်တယ်ဆိုတဲ့အမိသားပေါ့။ဘာလို့လူတိုင်းနဲ့အစီအပြန်ပေါင်းနိုင်တယ်လူငန်းနဲ့ဆက်ဆံနိုင်တယ်ပေါ့နော်စတဲ့။အဲ့ဒါအားလုံးပေါ့နော်။ပြီးရင်ကြော်တော့ပေါ့နော်။အမှဆွေးနွေးပွဲတွေတကယ်ဘာလို့ meeting ကြီးတွေဒီ public meeting ကြီးတွေဆိုရင်ကြော်တော့ပါလေ။ဥပစာဟုတ်တာစပေါ့နော်အချူလေးတွေဝင်နိုင်ပေါ့ပေါ့နော်။ဘာလို့ကြားလေးဆိုပါလေ။အချူဘာနဲ့တိုင်းအနီးကုတ်ရှိရင် manager နဲ့ဆက်ဆံ complete ကိုတင်တယ်။အခုခရီးရင်ဆိုတော့အလုပ်တန်းတန်းနာမရှိဘူးလားရှိတယ်ကွန်ပျူတာတွေတကယ်ပေါ့နော်အဲ့လိုမျိုးပွဲတွေစနစ်ကျပွဲတွေဆိုတာလေဟုတ်စားလို့တော့တယ်ကိုယ်ကမီတင်ကြတော့လာဖို့ပေါ့နော်ဒါအစပါလေမိတိပွားတာပေါ့နော်နောက်ဆိုရင်ကြောင်ကြောင်ကြာကြာဟိုကလည်းကြောင်ကြာဘူးတော့လေအကုန်လုံးကခါတယ်စင်ပေါ်တက်တယ်အနီဟောင်းခါတယ်ဟိုချောက်ဟိုဘယ်လိုခါလဲ stop shop ပါလေဒီ shopping တက်တယ်ဟုတ်တယ်မလားညဖက်နေချင်းဘလဘလနဲ့သွားရတယ်ဆိုတာစင်ပြေလားစင်မပြေဘူးအလုပ်မိတိပွားတာအတူကိုယ်လို့ဆိုရင်ဒါစပြလို့ပုံမှာသူကတန်းတာနဲ့ညက်နဲ့ချင်းနေပဲအတူပြင်ပေးရတယ်တင်ကိုဘင်းအဲ့လိုမိုးနဲ့ဆိုဒီလုံငန်းစပလုံငန်းရှင်ဖြစ်တဲ့တဲ့ပေါ့နော်အဲ့တော့အနည်းဆုံးတော့အရင်ကြီးလောက်လိုက်အရင်ကြီးဆိုတာပါလေပေါင်းပြီးအနည်းပေါ့နော်20လောက်လောက်ပဲအဲ့ဒါတနည်းအေးစေဖို့လို့ရတယ်နော်ဒီအင်ဂျီကိုတုံးနေတာပေါ့လေတနည်းဖို့လို့ရတယ်ယောက်ျားလေးကစားမရှိဘဲလဲလဲလဲပါမရှိဘူးအားပြပေါ့အဲ့ဒီသူစပြပေါ့နော်အဲ့လိုမိတ်ပွားတာနောက်ပိုင်းကျတော့အချက်အလက်ပါအခုချိန်ပြောင်းချက်ပါတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ duplication ရတော့တယ်နော်ဟုတ်ပြီပြီးရင်ကျွန်တော်ဒီလိုများမှာဆိုရင် professional ကြရတဲ့တွေ့ဈေးဖြစ်တာတွေ cross line သူများ line တွေပေါ့နော်ဒီပေါ့နော် benchmark ပြောတာသူများတွေမကောင်းပြောတာတွေပေါ့နော်ဖန်ဆိုပြီးလောက်ကြတယ်ဒါတွေကိုယ်တိုင်ဘယ်လိုသင်ဘူးနော် professional ကြကြအလုပ်တက်ဖြစ်တယ်ပေါ့နော်အဲ့တော့ပြီးပြီဆိုရင် duplication ကိုကျွန်တော်အမြဲတမ်းလေ့စားမယ်ပေါ့နော်ကိုယ်ကအတိတ်ဆိုပါလဲဆိုအကျင့်စာရိုက်တက်မကောင်းတာပေါ့နော်ဆိုတော့အကျင့်စာရိုက်တက်မကောင်းဘူးကျွန်တော်မှာ user integrity မရှိဘူးဆိုရင်အဲ့ဒါအလွယ်တကူပါပဲမင်းကဘုန်းနိုင်လားဟုတ်တယ်ဘုန်းနိုင်တယ်ဟုတ်တယ်မလားနော်အဲ့တော့ရော်ရယာမှာဟိုပါဟာပါတော့ဟိုအခုမြို့ရွာတွေမှာပေါ့နော်အားလုံးအရစ်တွေတောက်ကြတယ်ဆလင်းတောက်ကြတယ်ဆိုတော့ဘယ်သူတွေကမင်းတို့ပူကြလဲ
โอ้โหบัวเลยอ่ะไม่ดูเท่าเดิมนะบัวเลยอ่ะสิที่ทําป่ะเลยเออยกชินเนี่ยมาลงป่ะเลยสว่าแล้วก็เคลียร์ไม่มีหรอกนี่นะบ่มีแต่ขาจะเราไม่ดูกูเดิมไม่รู้เลยล่ะรู้แล้วบ่เป็นอีซี่เท่าเดิมล่ะเนาะอะแล้วตัวยีซงเนี่ยยีซงตัวสิยีซงอ่ะนี่เหมียวอ่ะยังรู้เลยไม่ก้าวเนี่ยจะรู้ว่าเลยเต็มใจมันจะตัดเลยเพราะฉะนั้นมันตัดหมดละอ่ายังตัดไม่ตัดยังตัดบ่ก้าวเนี่ยชื่อยังเนี่ยอ่ะไม่ก้าวเนี่ยส่วนยัง
the pine for no, the interpreting of the pine nature of a which one of your mouth. Hello, Johnny Longan as of ye for no, who's on the other day, Manish Longan for no. Hello, John of a Timarity say, come up, room up some of the mission from a quantity. No, so now you let me be the Mahula. I'm a good leader. I am a good leader. I'm going to lead my network. I'm going to lead my network. I'm a business owner. I'm a business owner. I will hold my accountability. I will hold my accountability. Go your boy, you know that. Immediate down, go down, you be all that. Hello, I did you about a little. I didn't like my job something.ကျွန်တော်ကြောက်ရရှိတယ်ငါသူကြုံလို့များတယ်ငါတကြီးနေပြီပေါ့နော်အဲ့တော့ငါတို့သူပြောတာအနားထောင်တယ်မှာသူကဟိုကိုယ်ဆောင်တဲ့သူကငယ်ဒါမှမဟုတ်ကိုယ်ဆောင်တဲ့သူကကိုယ်လောက်ပညာမတတ်ဘူးဒါမှမဟုတ်ဘက်ဖက်မလေးဖြစ်နေတယ်စသည်ပေါ့နော်အဓိကမဟုတ်ဘူးကွာဟုတ်တယ်မလားအဲ့ဒါအဓိကကြလားအဓိကမကြဘူးဘယ်လိုလူမျိုးမဆိုပါလဲကိုယ်ဒီအရင်ဆောင်ဘယ်လိုအရင် follow လိုက်ကိုယ်မှရှိတယ်ပါလဲဖန်ကွက်ထဲရေးသုံးကြည့်ရမယ်ဒါမှမဟုတ်ထည့်ရန်ကြောတယ်ဖန်ကွက်ထဲရေးပါလဲသုံးကြည့်ရမယ်အန်လန်းယူလို့ပလတ်ကိစ္စမရှိဘူးဆိုတော့အကုန်လုံးနဲ့သုံးလိုက်ပြီးပြီးရင်ပါလေထည့်လို့ရပါထည့်လို့ရတယ်နော်အဲ့လိုမျိုးတော့မလုပ်ဘူးဆိုရင်ဘယ်တော့မှအောင်မှာမဟုတ်ဘူးနော်ဒါတော့ဘယ်လိုဆိုတူရှယ်ရမှာမဟုတ်ဘူးပြင်းနေပြင်းကြီးပါတော့ပြောချင်တယ်ဘာကြောင့်လဲသူကတကဘာလုံးမှရှိတယ်အနေဆုံးမှနေတာဟုတ်တယ်နော်အဲ့တော့ရေအကုန်မစီဘူးလားစီးမနေတော့ဘောပြောချင်တယ်လေအဲ့တော့ humility ပြောတာပေါ့နော်ကျွန်တော်ကလည်း humility ပေါ့နော်နှိမ့်ချရဆိုတော့ဘိုင်းမှာပေါ့နော် humility ဆိုတာကျွန်တော်တို့ကနှိမ့်ချသွားတာပြောတာမဟုတ်ဘူးပါလေခင်ဗျကိုဝယ်နေချတာပဲရှိတာဒါပေမဲ့ကိုယ့်ရဲ့ ego ကြီးအမြင့်ဆုံးမှရှိရတယ်ပေါ့နော်ကိုယ့်ရဲ့ ego ကြီးပါလေအမြင့်ဆုံးဒါပေမဲ့ခံယူကြည့်တင်ရမှမနဲ့ဒါဒါကိုနှိမ့်ကြနှိမ့်ကြပါဘူးကိုယ့်ရဲ့ ego ကြီးနားလုံးနဲ့ငါဖြစ်နိုင်နေဆိုတော့ပါလေဖြစ်ဆုံးမှရှိရတယ်ပေါ့နော်အဲ့တော့ပါလေဆိုတော့ကျွန်တော်တို့တင်ယူလို့စိတ်ရှိဖို့မလိုဘူးလားလိုတယ်တင်ယူစိတ်ရှိဖို့လိုတယ်ပေါ့နော်အဲ့တော့ကိုကလိုက်မှလာပြီကိုကဥစ္စာမှန်တယ်ကျွန်တော်တို့ကဘယ်လိုမျိုးလဲဆိုတော့လူလန်းလူလန်းကြီးကျွန်တော်တို့ကဥဆောင်နောက်လိုက်နေတယ်တင်ပေးနေတယ်ကျွန်တော်ဆုံးကကောင်းမဲ့ကျွန်တော်ချက်လိုက်မှာကိုဖျောက်ရှိမဲ့မစ္စဆင်းလို့ရှိမဲ့ပတ်ရှိလို့ရှိမဲ့သူတို့ရှိမှဆိုရင်ကိုကပါလေတပည့်ပဲเนาะအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုကဘလော့ဂျီပဲရာလို့တက်တဲ့ဘယ်လိုခေါ်မလဲကျွန်တော်တို့ဖင်ကောင်းကြည့်လို့ရလားမရဘူးเนาะဘလော့ပဲကိုကဘယ်လိုပဲရာလို့တက်တဲ့တော့ဘဝငွေဘလော့ပဲကောင်းတာကောင်းတာပါเนาะအဓိကမဟုတ်ဘူးကိုရဲ့ဆရာကြီးဆရာပဲဆိုတော့အမြဲတမ်းပါလေသင်ယူပြီးတော့ခိုင်းလို့စိတ်ကြီးအမြဲတမ်းဝင်ယူဖို့ပဲလိုပါတယ်ဒါဒီအတိအကျပဲနော်ဟုတ်ပြီအဲ့တော့အဲ့လိုကိုက attitude ပေါ့နော်ကိုကအများအား fly မှာလာပြီးရင်ကိုယ့်ရဲ့ miss တွေကိုကိုကဥဆောင်လိုက်ကိုယ့်ရဲ့ challenge ကိုလေပေါ့နော်ကိုယ့်ရဲ့ downline ချစ်မှာမလေးစားပြကြည့်ကိုယ့်ရဲ့ downline ကိုမလေးစားတော့သိကြတယ်ပေါ့နော်အဲ့ဒါတွေကြတော့ဒီပြစ်စုပြီးမှလည်းသင်ရတယ်လေကိုယ့်ရဲ့ family ကိုကလည်းမလေးစားပြလို့ဆိုရင်လေကိုယ့်ရဲ့အတ္တမီးတွေကလည်းကိုယ့်ကိုမလေးစားတော့တာအားလုံးကပါလဲဆိုတော့အကြံဉာဏ်ရှိအတုံးတွေရှိတယ်ပေါ့နော်အဲ့လိုမျိုးပုံမျိုးပဲအဲ့တော့ကျွန်တော်ကဥဆောင်နောက်လိုက်မှာလည်းဥဆောင်နေတယ်အဲ့တော့ again I will continue grow so that I can lead a better leader by example ဆိုတော့ကျွန်တော်ကဥဆောင်သူကောင်းအနေနဲ့ပါမယ်အမြဲတမ်း grow နေဖို့အတွက်လိုအပ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကပေါ့နော်ကိုယ့်ရဲ့ဆိုတာတစ်နှစ်တည်းနဲ့ပြီးဆောက်တာမဟုတ်ပါဘူး universal law ပေါ့နော်စိတ်ရှိဖို့အတွက်လိုအပ်တယ်အဲ့တော့ကျွန်တော်ရဲ့ပါလဲအသွေးတွေခံစားချက်တွေပေါ့နော်ဒါတွေအားလုံးကပါမယ်ကျွန်တော်energy ပေါ့နော်ကျွန်တော်တို့ energy လိုပဲပေါ့နော်ဒါ law of attraction ရပါတော့ law of attraction က energy လိုပဲ attract လုပ်တယ်ပေါ့နော်အဲ့တော့ဒါ law of attraction နော် law of attraction ဆိုတော့ပါလေကျွန်တော်တို့ကအရာအိုင်းကပါလေအချိန်ပေးရပါတော့အချိန်ပေးရတယ်ဆိုတော့ဒီ law တုံးကိုတခြားမှာခံတယ် law of attraction law of attraction law of concept law of concept ဘယ်ကလဲကျွန်တော်ခဏပြောနေနော်အဲ့တော့ law of attraction ကကျွန်တော် the secret ကိုကြည့်ဘူးလား the secret ကိုချေကြည့်ဘူးလို့ပြောရအောင်ကိုချွေးကြည့်ပါနော်အဲ့တော့မကြည့်ဘူးလည်းမဆွေးဆိုရင် YouTube ထဲမှာလည်းကြည့်လို့ရတယ် The Secret ဆိုတဲ့ချက်လာနော်ပြီးရင်ဒါမှလည်း Lord of Attraction ရဲ့ချက်လာတကယ်လို့စာအုပ်ဖတ်နိုင်တယ်မဆွေးဆိုရင် Lord of Attraction ဆိုတဲ့စာအုပ်လို့ပါနော်ဘာကြောင့်လဲဆိုအရင်ကောင်းလို့ Lord of Attraction ရမှာလဲဆိုတော့ကျွန်တော်တို့
누리 바베 뚜뚜 바베 짠짠 거 저로 예 뚜짠에 담치다 엄마서 그 필리네 마다 쿠버노 와 거노 꾸마 피치나 리 루 냐즈 뚜미 거 마 피치나 냐즈 뚜데 꾸마 피치나 레 피네 아 그거노 꾸 피치나 뚜예 소인 피치나 리 베 피라 아라가 로로 패션 베 거노 아가 아미오 호바우 블루 피데니 블루 피데 거노 도 피나 냐이 사 뚜이 나 소모 피나 냐 피다 노 아 저모 아미데 우가 뚜라다 whatever you can or you can you are right 띠 피나이나면 피나이인가 소라 띠 보면 되게 뭐 피나이면 소라 띠메 피나이 소라 띠메 알아 봐봐 그게 또 있잖아 그거 피나이면 소라 띠고 피야 뭐 피나이면 소라 띠고 피야 봐서 what you focus on is spent 그 focus 소라 띠 이야기하는 거 봐봐 is spent 띠 그 왜야 아연 살아 띠 그 피나이면 소라 아연 살아 띠 뭐 피나이면 소라 아연 살아 띠 이거 보면 되게 뭐라 그 피나이면 소라 아연 살아 띠 띠고 피야 알아 저런 리즌 이라인 말이 저러고 와 보면 이 드림 시리아사데 그 뉴리 뭐 트로미아리 이 트로미아 드림 사리마 바리 바데 페디우면 바 그러나 그 페디우에서 추소 이 로마 팀들 지라 로마 카라로 타레 아로 아무네 모이 스피리추얼이 돼 아무 것도 이제 저 비에 탑다 이 도알레 드림 나 도알레 트로마 팀이 시리아 나 팀이 나 지라 세네 나 시리 나 팀이 제트 타임 나 하우 제트 타레 뭐 트로콘도 제이베 트로콘도 또 지라 룽게레 스터네 게라 이 콘도 왜 뜨겨라 뭐 리노 벨로 가라 뭐 뭐나 트루 에이 콘도 만네라 뭐나 트루 와봐 에이 에이마오 그 양조로 보내라 들으마 아니 프로바티에 미아시 다음에 들 에이마 만네래 뭐나 그래서 말해서 다 너로 코센 아펫 뭐나 너로 말해 트레시에 나 너로 트레시 나이메 저로 가네 실라 나 알아 아, 디노가 유신에, 뭐나? 디노가 유신에 또에 저러가 쇼엄 루게로 이제 하더나? 유신하와래 쇼엄으로 이제. 이거 유신신의 배, 디노가 신발들 디리배, 뭐나? 저 마케팅 플랜. 대기란 저러 디노가 이 부분에서 이제 저 마케팅 플랜의 프로젝트 프로스펙티. 대기란 저러 하루에만 이 지정한 바래. 구배, 구배 하더나? 이거 구배. 알아 바래? 미 마이디스플린 마이이고 다래. 알아? 고야리 발레서 attitude willing to unlearn and relearn willing to change for better character issue let's go 하러 the usual how we to our attack attack and go to it okay thank you 하러 유스무가 네 대바범마 다 도와서네 하러 대바범마 the table on the greatest person 하러 유스무가 네 우마 쿠키마 아양 어미네 워런 버핏 인베스타인 투예 하래 또 유신무 배도 아 유저벨로 배도 유신신멜로 배 뭐라 아디가 유신무가 따봐라 저러의 고량무 미사리션사 유신에 또 바베더로 디가 또는에 비포네시메 다베도 베리스 고량무 미사리니 똥놈니야오 왜 타카 타카 타카로 가네 바지로 가냐네 저러 똥놈니야로 바로 벼래 저가 똥놈아로 신고 똥놈초로 신고 저 공원 쇼크이고 쇼핑으로 나오면 아니무 저러 저러 주리킨도 가래 또 들어도 유신하는 거 주리킨도 내가 쇼가서 불러 놓네 뭐 캐고 뭐 그러다 뭐 벼라서 뭐 캐지 이거 뭐 이벼 뒤로 이벼 벼벼 나머지 저러 벼라 맞아 봐 너 알아 유신의 하고 가래 타카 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 쇼미랑 유신하고 비야 엄마 고려는 그냥 떠라 엄마서 저러 아직 진짜 빠르다 아도 공 정말 돼 면나샤 빠래 캐치 오기 어 sorry 와봐 봐라 이 수근의 장비들이 수근의 장비네 자 빈 나나 사로 위카 니나 좋아 싸우네 좋아 잡게 좋아 봐네 빈네 너 좋아 만나시게 좋아 싸우네 좋아 로데 좋아 위반에 좋아 니나 못함 에이 수근의 장내 말고 너 디와 안에서 동정만 시도 이거냐 지금 동정이 돼 야 이제 시게 나도 너무 좋아 너 수가 10만원이 남아있는 너무 아깝다. 아깝다. 너무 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 아깝다. 그러니까 이 동양이 아차 라인 조절을 못 하고 고이 아웃 라인 조절을 못 하고 아차 라인 소라 고이에 발에
เมนทอร์ดิเนาะเมนทอร์ดิกูติดจ่ายไปได้เสียอะไรเป็นဖြစ်တယ်ကိုเนี่ยကျုပ်စီပွားတယ်ဒီလိုများမှာအလားဝင်ဝင်ပဲဝင်လို့ဆိုတာမရှိဘူးလူငန်းလူငန်းကြီးပါပဲဝင်ဝင် situation ပဲဘောနော်ကိုယ်ထလိုင်းဆိုတာကိုအောင်မြင်အောင်သင်ပေးတယ်အောင်မြင်အောင်လုပ်ရတဲ့ကိုအောင်မြင်တဲ့သူကအောင်မြင်တယ်သူအောင်မြင်တဲ့ကိုတော့အောင်မြင်တယ်ဘောနော် အလားဝင်ဝင် situation ဝင်လို့ဆိုတာမရှိဘူးเนาะအဲ့ဒီကြောင့်ပါပဲတချို့ကစနေပေါ်တော့ငါငါထလိုင်းဗိုက်စ်မှာပြတော်ရင်ငါတို့ရောနေပြီလို့ပါအားလို့ဟာငါထလိုင်းကစီမံဗိုက်စ်မှာပြတော်ရင်ငါဖိုက်စ်မှာနေပြီလို့ပါ ဟုတ်တယ်ဗျာ။တော့ကြောက်လို့ကျင်တယ်။ဒါပေမဲ့လည်းသမရှိဘူးเนาะ။ထလိုင်းကပြေးပြေးနဲ့ပွဲတွေဘလိုဘလိုဒါသူများမရှိတဲ့ရဆိုတော့နောက်လိုချင်မှဖြစ်မှလာနိုင်မလား။ဖြစ်လာနိုင်ပါပဲ။ဟုတ်တယ်မလား။เนาะအားကြောင့်ဘို့ပါလေ။ကိုယ့်ရဲ့ပေါ့เนาะ။ထလိုင်းကိုယ့်ရဲ့ mentor ဖြစ်တယ်ဘယ်နည်းဖြစ်ရဖြစ်တယ်ပေါ့เนาะ။အဲ့တော့အားလုံးကလည်းလူတိုင်းလူတိုင်းတူတူပဲ။နောက်ဆုံးကျအင်းအင်းကျတော့ဘလိုမျိုးမဆိုဒီပေါင်းချင်တယ်မှာခဏတူတူပဲ။ဘလိုအခုပဲမှန်မှာပါပဲဖြစ်တယ်ပေါ့။အခုလည်းအားလုံးက right လူတိုင်းကိုယ်တိုင်ကိုချက်လိုက်နော်လူတိုင်းဖြစ်နိုင်လားဖြစ်နိုင်တာပဲမကတိပြန်လူတိုင်းအတွက်တူတူပဲပစ္စည်းတွေလူတိုင်းအတွက်တူတူပဲအားလုံးလူတိုင်းအတွက်တူတူပဲနော် เนาะအားကြောင့်ကျွန်တော်ဒီမိဘတွေမှာလည်းအဲ့လိုမိဘတာတမီးလည်းပဲကိုယ့်မိဘတွေကိုတေချာမပြည့်စုံခဲ့ဘူးတေချာမလို့ကျူးခဲ့ဘူးပေါ့နော်တေချာချာမဆက်ဆံဘူးပေါ့နော်ကောင်းမှုမဆက်ဆံဘူးကိုကတော့ပတ်စံပေးထားတာအမေဒီလောက်ပဲဒါပဲဘာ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 လို့ရှောက်ပြောတယ်တချို့လည်းရှိတယ်အော်တယ်ပေါ့အဲ့တော့ကိုယ်ပတ်စံပေးထားတော့အော်တယ်ပေါ့ဒါပေမဲ့ကိုယ်တာတမီးလည်းကြိုက်ရင်ကိုရန်ခမ်းမှာဟုတ
so we can be able to just sit down and start with them. So, hey, I do be. I go down, go out, go out to line or look at a cook of town and look to move away. Well, I don't know about it. Tampian, Tampian, don't you? I mean, I'm she. She did, I'm not Tampian, she did. No, I don't know. Go yet to line the goa, did the ash you go about it. No, I don't. But I would be, did the yah, ye yah, I don't know. I don't know, did the yah, she don't do a happy person. A young cook your old man. ก็เนาะจิตุเตยะก็มีกูเลยจิตุเตยะเลยเนาะหาไม่มีกูจิตุเตยะนี่มีกูขนาดกูจํามาเลยจิตุเตยะเลยก็เนาะกระดิจุจําเลยชุดออกยีจาเลยโหสมมุติจิตุเตยะเนี่ยเป็นลงจิตุเตยะเนี่ยบาราจิตุเตยะเนี่ยอ่ะยาจิตุเตยะมันเนี่ยโมลินาเนี่ยจิตุเตยะเนี่ยสุดแล้วอะยาเมซุงาย่อกันเนี่ยเสยยอกพี่งากูก็เนี่ยเสยพี่จิตําหมดเลยเสยแกมาพี่จิตพอเนาะสรุปกระดิจุไอ้ลอรอชั่วชินดิสคริปต์เนี่ยมาแล้วป่ะไอ้ตัวที่จอกป้องนี่ก็เลยตัวกระ
tu jichin nami ai ha le tu so re chin ma shi de na ji ji bo a lo bo no a lo ko ye mi ba le ko ye ta lai ji si ya me bo no u ma so ba so di bo no tu han be chi ya me pi sa ya me bo no pi yin tu society ko pi pi chin ne san na shi ya me bo no di lo ha lo ni ya de ga dan cha lo so ko pa san win win ya la so da mo pa chu ja pi de kha ba lo jo de manager le ko de ta ke lo bo no di ko ya win win ya 5% mo lu ji ba a mya hai mo chan da ba mai me ta dan ko pa chu ko le jo de အဲ့တော့ဗာလေဒီရမစ်စုတွေပေါ့နော်နောက်ဆိုရင်ကိုယ်ဝင်ငွေအနည်းဆုံး 3% နဲ့ 5% ကိုချန်ပြီးတော့လေအများဆုံးတော့ပေါ့နော်အများတိ society တွေတခုပေါ့နော်ဥပမာဆိုတော့ဒီမိဘမဲမဖို့တခြားအရောအရာတွေပေါ့နော်ဥပမာကိုယ်ရက်ရွံမှာပဲလို့အတားပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်လည်းပဲဒီကိုယ်ရပတ်ဝန်းကျင်မှာပေါ့နော်မြင်တွေ့လာပြီဆိုရင် society ကိုလေကိုယ်ရဝင်ငွေရ 3% နဲ့ 5% ကိုကျော်တော့ပတ်ပြီးကြည့်ဒါမှမဟုတ်လေငွေကြေးမတက်နိုင်လေတခုပေါ့နော် something ပေါ့ not in some margin တော့တခုပေါ့နော်ဆိုရင်အများကြီးတောင်းလိုက်တော့လိုက်နော်ပြီးတော့မှကျွန်တော်ဒီအလုပ်ထဲမှာလည်းအားပါပေးတာပဲပေါ့နော်အလုပ်ထဲမှာပါပေးတယ်အပြင်ကိုလည်းကျွန်တော်ထပ်လုပ်မယ်ဆိုတော့လုပ်ပေးရတယ်ပေါ့နော်ဒါဆိုရင်အများကြီးတာတော့လိုက်ကိုဘယ်လိုပြအောင်ပျော်ရှင်တော့ရဆိုတော့တည်လိုက်မယ်နော်လောလောဆယ်ကတော့ဓမ္မိဘပေါ့နော်ဓမ္မိဘတော့အင်းဆုံးနံပါတ်1ပေါ့နော်ဓမ္မိဘပြီးပြီဆိုရင်ဘူရှံပြီးဆိုမှတခြားတယ်လို့ပေါ့နော်ဓမ္မိဘပေးတာလည်းသဘောထားကြည့်ပေါ့နော်ကိုယ့်ရဲ့ဝင်ငွေရဲ့ 5% ပေးတယ်ဆိုလည်းပဲအဲ့ဒီမှာစိတ်ချင်းမှထည့်ကြည့်။ဟောငါမိဘကပေးနေတယ်ဟုတ်တယ်ပေါ့လား။နော်။ဒါဆိုရင်မပြောင်းလဲဘူးလား။ပြောင်းနေတယ်။ကိုမိဘတို့ပေးတယ်ဆိုရင် society ကိုပေးရဆိုရင်တော့ပို့ပြီးတော့အဆင်မပြေလား။အဆင်ပြေတာပေါ့နော်။ဟုတ်ပြီ။အဲ့တော့အောင်မြင်မှုဆိုတာပါလဲဆိုတော့ number 1 money desire 69ရထိုင်အောင်စိတ်ထား2ရထိုင်အောင် skill နဲ့ပါမယ်။ consistent အရှင်းနော် consistent action
so a shin table lo de no da so yin ya me su le be mya ya la me lo chin ma le a lo no di ni bo no twa chin na la ba be a lo chin chin ma le